မာပြည်ဟာစစ်တပ်အာဏာမသိမ်းခင်ကမြန်မာပြည်မှာလူကျက်အများဆုံးပြည်ဟာဖြစ်ခဲ့ပါတယ်။မြို့ပြညနေခင်းတွေမှာရုံးစင်းငိန်ပြည်ဟာဆိုင်ထိုင်ကြတဲ့လူငယ်တွေအကြားမြန်မာစီပီအာခွက်တိုက်ပြီးစကားဆမီပြောဆိုကြတာကပုံမှန်မြင်ကွင်းတစ်ခုဖြစ်ခဲ့ပါတယ်။မဟာဒဇန်နေ့ရက်တွေမှာလည်းပြည်ဟာဘူးလေးမော့တောင်ရင်ဒီဘက်ခံထွက်ကြတဲ့လူငယ်တွေကိုပုံမှန်လိုမြင်တွေ့လာရတာကကာလတစ်ခုကြာပါပြီ။အရင်နှစ်ကြံတွေတုန်းကမြမဘီယာစပွန်ဆာပေးထားတဲ့ကြံမန်ဒတ်တွေအများအပြားတွေ့ရလေရှိပေမဲ့ဒီနှစ်တော့မတွေ့ရပါဘူး။ဒါပေမဲ့စစ်ကောင်စီမန်ဒတ်မှာမြမဘီယာတောက်နေတဲ့အဆိုတော်ဂျုံလေး G Fat Flow Rose Ice Go နဲ့မော်ရယ်ပိုင်တဂွန်တို့ရဲ့ပုံရိပ်တွေကတော့ပြည်သူတွေအကြားဝေဖန်စရာကိစ္စဖြစ်ခဲ့ပါတယ်။အာဏာသိမ်းပြီးနောက်မှာတော့စစ်တပ်ပိုင်နဲ့လုပ်ငန်းတွေကိုတပိတ်ဖောက်ကြဖို့တော်လိုင်းအင်အားစုတွေကလှုံ့ဆော်ကြတဲ့အတွက်ပြည်သူတွေကတပိတ်ဖောက်ကြပါတယ်။ဒီအထက်မှာမြမဘီယာကထိတ်ဆုံးကပါပါတယ်။စစ်တပ်ပိုင်ကုန်ပစ္စည်းတွေကိုအသုံးပြုတာဟာနိုင်ငံတော်မှာလူခွင့်ရေးချိုးဖောက်မှုတွေလုပ်နေတဲ့စစ်တပ်ကိုထောက်ပံ့ငွေပေးတာဖြစ်လို့ကိုယ့်ကိုတတ်မဲ့ကြည်စံဖြစ်ပြီးတာကိုယ်တိုင်လဲလူတက်မှုမှာကြံရပါဖြစ်စေတယ်လို့တော်လိုင်းအင်အားစုတွေကနှုံစော်တိုက်တွန်းနေတာဖြစ်ပါတယ်။အာဏာသိမ်းမှုနှစ်နှစ်ကျော်လာချိန်မှာစစ်တပ်ပိုင်ကုန်ပစ္စည်းတွေကိုတပိတ်မှောက်မှုအားလျော့လာပြီးမြန်မာပြည်အကိုတပိတ်မှောက်တာကတော့တိုင်းတာတစ်ခုထိအားကောင်းနေစေဖြစ်ပါတယ်။ဒါပေမဲ့ရာနှုန်းပြည့်တော့မအောင်မြင်ပါဘူး။ရှင်ကနေရာတိုင်းတွေ့နိုင်ရနိုင်ခဲ့တဲ့မြမဘီယာကိုတော့ခုခါမှဘီယာဆိုင်အတော်များများမှမတွေ့ရတော့ဘူးလို့အင်းစိန်မျိုးနယ်မှာနေထိုင်တဲ့အသက်38နှစ်အရွယ်ကိုထိန်လင်းကပြောပါတယ်။တော့အရင်ကတော့အဲ့လိုမြမဘီယာဆိုရင်တောက်တယ်တောက်တာကတော့အရသာကတော့အဲ့လိုတခြားဘီယာတွေထက်ဆိုင်တောက်လို့အရန်ကောင်းတယ်ပေါ့အဲ့လိုမျိုးဟိုတခြားဘီယာတွေဆိုရင်အဲ့လိုမျိုးပေါ့သူ့လောက်မကြိုက်ဘူးပေါ့သူတောက်လို့တော်တော်ကောင်းဒါပေမဲ့နောက်ပိုင်းကျတော့ကျွန်တော်မတောက်ဖြစ်တော့ဘူးဘယ်လိုပြောမလို့ဒီအာနာတင်လိုက်တော့ဒါတွေကဒီအလက်ထရီနဲ့တားပြီးတော့ပတ်သက်တယ်ဆိုတော့အဲတက်နိုင်တဲ့ဘက်ကကိုကိုခါတွေတောက်ချင်တယ်နော်တက်နိုင်တဲ့ဘက်ကတော့ဘိုင်းကော့လုံးမယ်ဆိုပြီးတော့မတောက်ဖြစ်တော့ဘူးအဲ့လိုမျိုးပေါ့အရင်ကဆိုရင်တော့အဲ့လိုဒီဖာဘီယာဆိုရင်စိုင်တိုင်းမှာရတယ်ရပြီးတော့အဲခုနောက်ပိုင်းကျတော့ဟိုသွားခုနေလဲမမှားဘူးဒါပေမဲ့အဲဝိတားလေးတွေလည်းမျိုးမေးကြည့်တယ်လူငယ်ရလားတော့ပဲမေးကြည့်ပြီးတော့တောက်ဖို့တော့မဟုတ်ဘူးရလားဒီတိုင်းကဘယ်လိုလဲဆိုပြီးတော့ဟိုဒီလူကပါတနာလေးလားအဲ့လိုဆိုပြီးတော့အဲ့လိုတပေါင်းမျိုးနဲ့မေးရတော့ပဲဖြစ်ရှိတယ်တောက်ဖြစ်တော့ဘောအဲ့ဟိုဘောလေးတော့မေးကြည့်တယ်မေးကြည့်တဲ့အချိန်မှာစိုင်းတော်တော်များများတော့တော်များတော့အိမ်မြမဘီယာကိုမတင်တော့ဘူးပေါ့ကျွန်တော်တနည်းအားသွားတောက်တဲ့ဆိုင်မှာဆိုလည်းမြမဘီယာမရဘူးပေါ့တခြားဘီယာတွေပဲရတယ်ပေါ့လို့မြမဘီယာအပြင်စစ်တပ်နဲ့ပတ်သက်နေတဲ့ထုတ်ကုန်မှန်သမျှရှောင်ကျဉ်တယ်လို့သူကဆက်ပြောပါတယ်ဘီယာစတောက်တက်ကလေးကမြမဘီယာတောက်လာတဲ့ရန်ကုန်မြို့ကတက်တူးစရာကိုမင်းကလည်းအနာသိမ့်ပြီးနောက်မြမဘီယာတောက်တဲ့တငယ်ချင်းပါရင်အဲ့ဒီဝိုင်းကိုလိုက်မထိုင်ဘူးလို့သူကအခုလို့ဆိုပါတယ်ကျွန်တော်တို့လူငယ်ဘောအင်းရမသိအောင်ဘီယာကိုတောက်ကြပြီဆိုရင်ဒီဘီယာပဲတောက်တာတခြားတိုက်ကားတို့ဘီယာတို့တခြားဘီယာတို့ဆိုတော့မြမဘီယာမြန်တဲ့ခံမှလားအရှိမဖြစ်မှလားတောက်ကြတာပြောရမ်းဘီယာဆိုတော့မြမဘီယာဝက်ပြေးမြင်ကြတာကျွန်တော်ငယ်ချင်းတွေရဲ့တချို့ကမြမဘီယာတောက်ချင်ကြတော့မယ်ကျွန်တော်ဘီယာလာတဲ့ခါရင်မြမဘီယာလွယ်ချင်တာကိုတောက်မြမဘီယာတောက်လို့ကတော့ကျွန်တော်မတိုက်ရလေအဲ့ဒီဝင်မှာကျွန်တော်လိုက်မထိုင်ဘူးပြောတာစစ်တပ်အနာသိမ့်ပြီးစဆန္ဒပြပွဲတွေတောင်းတောင်းဖြတ်ဖြတ်ဖြစ်ပွားနေချိန်ဤဆိုင်မှာမြမဘီယာလုံးဝမရောက်ပါဆိုတဲ့ဆိုင်းဘုတ်တွေချိတ်ကြတဲ့ဆိုင်တွေတောင်ရှိခဲ့ပါတယ်။အာနာသိမ့်ပြီး3လအကျော်မှာပဲဥပိုင်ကထုတ်တဲ့မြမဘီယာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့ဥပိုင်နဲ့လက်တွဲလုပ်ကင်နေတဲ့ဂျပန်ချီဆိုင်ကီရင်ကုမ္ပဏီက2021ခုနှစ်မေလ13ရက်နေ့ကထုတ်ပြန်ခဲ့ပါတယ်။အားလုံးသိကြတဲ့အတိုင်းမြမဘီယာကိုအာနာသိမ့်စစ်တပ်ပိုင်ပါတယ်။1995ခုနှစ်မှာစစ်တပ်ပိုင်မြမစီးပွားရေးဥပိုင်လီမိတက်ကမြမဘရူရီကုမ္ပဏီထောင်ပြီးအမေရိကန်ဒေါ်လာတန်း60ယင်းနီမတီကရန်ကုန်မြို့ပြည်မပင်စက်မှုဇုံမှာဆက်ယုံတီးပါတယ်။နှစ်နည်းငယ်တွင်မှာပဲမြမဘီယာဟာပြည်ရင်းမှာလူကြိုက်အများဆုံးဘီယာဖြစ်လာခဲ့ပါတယ်။အဲ့ဒီအချိန်တွေတုန်းကမြမဘီယာမရောက်တဲ့ဘီယာဆိုင်တစ်ဆိုင်ဟာရောင်းအားကျပြီးအရှုံးပေါ်နိုင်လို့မြမဘီယာကိုမဖြစ်မနေတင်ရောက်ခဲ့ရတယ်လို့စားတောက်ဆိုင်ဖွင့်ထားတာ15နှစ်ဝန်းကျင်ရှိပြီဖြစ်တဲ့အသက်50ကျော်အရွယ်ဦးစောစောကပြောပါတယ်။ကောက်လို့အလွယ်ခေါ်တဲ့မြမစီဘီယာငှဲ့တဲ့ဆက်ကောက်တန်တစ်ခုကိုမြမဘရူရီကုမ္ပဏီလီမိတက်ကနေရှောက်ထားရမှာတန်ဖိုး9သိန်းကျပ်လောက်သာကျတဲ့ပေမဲ့လွယ်လွယ်မရတဲ့အတွက်ပိတ်တော့မဲ့ဆိုင်တွေကနေငွေရင်းဈေးထက်6ဆလောက်ပေးဝယ်ရတယ်လို့သူကပြောပြပါတယ်မြမဘီယာရောင်းအားကောင်းလာပြီးနောက်ဈေးွက်ထဲကိုရောင်းအားထက်ချက်ဖို့ Antman Go တစ်စိမ့်နဲ့ဘီယာအစ်စ်ကို2005ခုနှစ်မှာထပ်မံထုတ်လုပ်ခဲ့ပါတယ်ဒါအပြင်2015ခုနှစ်မှာမြမစစ်တပ်ပိုင် MEH ရဲ့မြမဘီယာနဲ့ဂျပန်နိုင်ငံက Kirin Holding ကုမ္ပဏီတို့အကျိုးတူပူးပေါင်းပြီး Kirin ဘီယာကိုထုတ်လုပ်ခဲ့ပါတယ်အခုနောက်ပိုင်းမှာတော့အနာသိန်းစစ်တပ်ပိုင်မြမဘီယာကိုတောက်သုံးသူအများစုကတပိတ်မှောက်ထားသလို
ရောင်းချတဲ့ဆန်တွေကလည်းနှီးမျိုးစုံနဲ့ဖိအားပေးခံနေရပါတယ်။စီးပွားရေးရရှုံးပေါ်မှာဆိုလို့မြမဘီယာမရောင်းတော့ဘူးလို့မြောက်ကလာပါမြို့နယ်မှာဘီယာဆိုင်ဖွင့်ထားတဲ့ဦးစောစောကပြောပါတယ်။ကျွန်တော်တို့ကတော့စီးပွားရေးရလုပ်တာပေါ့နိုင်ငံရေးပညာတော့မဟုတ်ပါဘူး။တော့သုံးပြီးတွေကအောင်ပြတော့ဘူးဆိုရင်ဘယ်ထုတ်ကုန်မှတင်လို့မရဘူးတင်ချုံးပါလေ။စီးပွားရေးရလုပ်မယ်ဆိုရင်တော့မြမဘီယာအတွက်ဈေးဝယ်နေရမရှိတော့ဘူး။စစ်တပ်ကလက်နက်ကန်ခုခံမှုအားကောင်းတဲ့စကိုင်းတိုင်းထဲမှာတော့မြမစီးပွားခောက်တွေလည်းလာမချတော့တယ်လို့တောက်သုံးသူတွေလည်းမရှိတော့ဘူးလို့ဘီယာဆိုင်ဖွင့်ထားတဲ့မျိုးသားတဦးကပြောပါတယ်။အလားတူပဲမြမဘီယာမရောင်းတော့ဘူးဆုံးဖြတ်တဲ့အထက်မှာတာဂီဒာမြို့နယ်ကဘီယာဆိုင်ပိုင်ရှင်အသက်40ကျော်အရွယ်ဦးကူကူလေးလည်းပါပါတယ်။မြမဘီယာကိုစပြီးတော့ဖြုတ်တော့မယ်ဆိုတဲ့အချိန်ကတော့နည်းနည်းတော့ဆွေးစည်းရှိတာပေါ့။ကျွန်တော်များကစင်ကလေးကဖြစ်မလားလို့ထင်နေမိတာ။တကယ်လုံလောက်တဲ့အခါကျတော့လည်း customer တွေကသူတို့လက်ခံတော့တွေ့ရပါတယ်။ဒါပေမဲ့မြမဘီယာကိုလုံးဝမတောက်ကြတော့တဲ့အခြေအနေတော့မဟုတ်ပါဘူး။ပြီးခဲ့တဲ့သတင်းပတ်ကရန်ကုန်မြို့ရဲ့ဘီယာဆိုင်တွေရှိရာ19လမ်းမှာမြမဘီယာတောက်နေသူတွေရောင်းချနေတဲ့ဆိုင်တွေရှိနေသေးတာကိုတွေ့ရပါတယ်။ဒါကမြို့ပြမှာစစ်ကောင်စီတပ်တွေကိုတိုက်ခိုက်နေတဲ့မြို့ပြပျောက်ကြားတပ်ဖွဲ့ဝင်တွေအတွက်စိတ်ထိခိုက်စရာဖြစ်ရတယ်လို့မြမ Underground People Defense Force ကတာဝန်ခံကိုစနီကပြောပါတယ်။တနင်္ဂနွေလုံးမှာရှိတဲ့ရဟန်းရှင်လူပြည်သူအပေါင်းနဲ့အတော်ဝင်စီစဉ်နေကိုရဲဆက်ဖြက်စီးနေတဲ့လုံရက်တွေကိုလုံဆောင်တဲ့အခါမှာသူတို့ဒီထုတ်ကုန်တွေကနေရရှိရပါတော့ဝင်ငွေရတစိမ့်တစ်ပိုင်းဖြစ်ဒီလိုမျိုးအပြတ်မောက်လုပ်ငန်းတွေလုံဆောင်နေတဲ့နေရာမှာအထောက်အကူပေးနေပါတယ်သူတို့ပေါ့နော်ဒါကြောင့်မို့ဒီလိုမျိုးသွေးစွန်းနေတဲ့ဒီပစ္စည်းထုတ်ကုန်တွေပစ္စည်းတွေကိုတော့ကျွန်တော်တို့မိဘပြည်သူတွေအနေနဲ့ဝိုင်းကော်လုပ်ပေးခြင်းဖြင့်ကျွန်တော်တို့သူတို့ရဲ့ဒီမိသားစုဝင်ပေါ့နော်ဒါဒီလိုမျိုးဝိုင်းကော်လုပ်ခဲ့ဒါပြည်သူတူတယောက်ချင်းတွေရဲ့မိသားစုအပါဝင်တနင်္ဂနွေလုံးမှာရှိတဲ့မိသားစုတွေအပေါ်မှာကြားရောက်လျက်ရှိတယ်ပေါ့နော်ကျွန်တော်ဒါဘေးဆုံးဒုက္ခတွေဆင်းရဲဒုက္ခတွေနော်စက်ကောင်စီကပေးတဲ့ဒုက္ခတွေကိုဒါကျွန်တော်တို့တတ်နိုင်ကြလောက်ပေါ့နော်ဒီလိုပစ္စည်းတွေကိုဘိုင်းကော့လုပ်ပေးခြင်းဖြင့်ဒါကျွန်တော်တို့တတ်နိုင်ကြလောက်ကျွန်တော်မိမိကိုနိုင်တဲ့ဘက်ကနေဒါနှိမ့်သက်ပေးချင်ပါကျွန်တော်မြေတားရက်ခံပါတယ်အနာသိမ့်ပြီးနောက်ပေါ်ပေါက်လာတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့ရှင်းနှင်ပြီးတိုင်းဒေသလက်နက်ကင်တပ်ဖွဲ့တွေဟာမြမဘီယာထုတ်ကုန်တွေကိုတွေ့တဲ့နေရာမှာဖြက်စီးကြပါတယ်အနာမသိခင်2020ခုနှစ်ကရောင်းအားနဲ့ရှင်ရင်အမေရိကန်ဒေါ်လာ 86.4 တန်းကျဆင်းသွားတယ်လို့ကီရင်ကုမ္ပဏီရဲ့2021ဘဏ္ဍာနှစ်တတိယ3လပတ်အစီရင်ခံစာမှာဖော်ပြပါတယ်။ဒါအပြင်ကီရင်ကုမ္ပဏီနဲ့ဥပိုင်တို့အကြားအပြန်အလှန်တရားစွဲဆိုမှုတွေလည်းဖြစ်ခဲ့ပါတယ်။အဲဒီနောက်လူခွင့်ရေးချိုးဖောက်နေတဲ့မြန်မာစစ်တပ်နဲ့အကျိုးတူပူးပေါင်းခြင်းမလုပ်ဖို့ဖိအားပေးမှုတွေကြောင့်2022ခုနှစ်ဇွန်လကုန်မှကီရင် Holding ကုမ္ပဏီကမြန်မာဘရူရီမှာပါတဲ့ရှယ်ယာ51ရာခိုင်နှုန်းကိုပြန်ရောင်းခဲ့ပါတယ်။အနာသိမ့်မှု2နှစ်ကျော်လာချိန်မှာတော့မြမဘီယာရောင်းချတဲ့ဆိုင်တွေအတော်ရှားသွားတယ်လို့ရန်ကုန်ကဘီယာတောက်သုံးသူ20ဦးထက်မနည်းကိုမေးမြန်းမှုအရသိရပါတယ်။ဒါပေမဲ့စစ်တပ်ပိုင်မြမဘရူရီလီမိတက်ရဲ့ဘီယာထုတ်ကုန်တွေဖြစ်တဲ့ Edmund Go နဲ့ Black Sea ဘီယာတို့ကတော့တပိတ်မောက်ခံရမှုကနေစက်ကွင်းလွတ်နေပြီးအရင်တိုင်းရောင်းချတောက်သုံးနေစေဖြစ်တယ်လို့ရန်ကုန်မြို့ကန်တချို့ကပြောပါတယ်။အနာသိမ့်ပြီးစားကစစ်တပ်ပိုင်ကုန်ပစ္စည်းတွေမတုံးဆွဲရေးလှုပ်ရှားမှုတွေကြဲကြဲပြန့်ပြန့်ပေါ်ပေါက်ခဲ့ပေမဲ့နောက်ပိုင်းမှာမြန်မာဘီယာလောက်တာရှောင်ရှားကြရတဲ့အခြေအနေရှိပါတယ်။နိုင်ငံတော်စစ်ကောင်စီတပ်ဖြတ်မှုကြောင့်အမျိုးများတေဆုံးမှုတွေမိလောင်ပြာချမှုတွေများနေချိန်မှာစစ်တပ်ထုတ်ကုန်တွေကိုဆက်မသုံးကြဖို့တော်လှန်ရေးအင်အားစုတွေကတိုက်တွန်းနေကြပါတယ်။ရန်ကုန်မှာစစ်အာဏာရှင်ဆန့်ကျင်ရေးတပိတ်လှုပ်ရှားမှုတွေလုပ်တဲ့ကိုတော်ကမြန်မာဘီယာတန်ကြားရတဲ့ခါခါတီတီတုံ့ပြန်တယ်လို့ဆိုပါတယ်။လူဆောင်တက်ဆောင်ပျော်ပါတောက်စားခဲ့ကြတဲ့ကိုတော်တို့တငယ်ချင်းတွေဟာစစ်တပ်အာဏာသိမ်းပြီးနောက်တည်တဲ့သူတွေတော်ရဲရောက်သူရောက်နိုင်ငံခြားထွက်သူထွက်နေလူမဆုံတော့ပါဘူးတကူရရှိရဗျတချို့ညီမညီမပြဆက်တောင်းနေကြတော့မယ်နင်းနေတော့နင်းသွားတာပေါ့ကျွန်တော်ပြောချင်တာကျွန်တော်တငယ်ချင်းတွေမဆုံတော့တာလေဒီစစ်တကြောင်ပဲဗျတချို့ဆိုဒီကိုဝဲကြတာကျွန်တော်ဒီစစ်တတွေခြေစံနေခါနေပြီးရင်တော့သူများရေတက်ပြီးထားကြတာဒီချိန်မှာဒီပြားလေးမတော်လို့ဘာမှမဖြစ်သွားဘူးကျွန်တော်ကတော့ကျွန်တော်အပြင်ကျွန်တော်တငယ်ချင်းတွေမှာတိုက်တွန်းလာတယ်ဒီပြားဆက်မတော်ကြဘူးပေါ့ရန်ကုန်မြို့ရဲ့ညနေခင်းတွေကအရင်လိုလှနေသေးပါဒါပေမဲ့အရင်ကစကားအစမြေပြောဆိုညှင်းခုန်နေခဲ့တဲ့ဘီယာဝိုင်းတွေကလူငယ်တွေကစစ်တပ်ကိုရရလက်နက်နဲ့တံပြန်တိုက်ခိုက်နေကြပါတယ်အရင်လိုလက်ဖက်ရည်ဝိုင်းတွေဘီယာဝိုင်းတွေလူပြန်ဆုံဖို့ဟာစစ်အာဏာရှင်စနစ်ချုပ်ငိမ်းမှပြန်ရမယ့်အခွင့်အရေးမှုစစ်တပ်ကိုအထောက်ပံ့ဖြစ်စေမဲ့ထုတ်ကုန်တွေမတုံးဆွဲကြဖို့တော်လိုင်းအင်အားစုတွေကတောင်းဆိုနေကြပါတယ်ခင်ဗျာ